မင်္ဂလာပါခင်ဗျာယခုပတ်ရရှိထားတဲ့တောင်ပြည်နယ်တည်င်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမပုတ်အနေနဲ့34နှစ်မြောက်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်နှင့်ခန္ဓာတို့ညီနောင်မဟာမိတ်တပ်ဖွဲ့များဖြစ်ကြသည့် PSLF TNLA နှင့် ULA AA တို့မှပေးပို့အပ်တော်ဂုဏ်ပြုသဝတ်လွာဒုတိယပုတ်အနေနဲ့ရေစင်းခတ်ရင်ပျောက်ဆုံးသွားတဲ့အမျိုးသားတို့ငါးရက်ကြာမှအလောင်းပြန်လည်တွေ့ရှိတဲ့တည်င်းနောက်ဆုံးပုတ်အနေနဲ့လာရှိုးမန်ဆန်လမ်းမပေါ်ရှိမန်ဟုံကျေးရွာမှာနေအိမ်နှလုံးမိလောင်မှုဖြစ်ပွားတဲ့တည်ပထမပုတ်အနေနဲ့34နှစ်မြောက်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်နှင့်ခန္ဓာတို့ညီနောင်မဟာမိတ်တပ်ဖွဲ့များဖြစ်ကြသည့် PSLF TNLA နှင့် ULA AA တို့မှပေးပို့အပ်တော်ဂုဏ်ပြုသဝတ်လွာပေပေါ်အပ်တော့ဂုံပြူတဝက်လွာပြေဆုံးမှာကိုကအမျိုးသားကောင်းဆောင်ကြီးဥဖုံးချရှင်ဥဆောင်ပြီးမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကို1989ခုနှစ်မတ်လ17ရက်နေ့တွင်ဖွဲ့စည်းတည်ထောင်ခဲ့သည်ထို့နောက်တွင်မြန်မာနိုင်ငံ၏ပထမဆုံးသောအထူးဒေသတစ်ဖြစ်လာခဲ့ပြီးဝ UWSB UWSA မိုင်းလာ PSC NDAA အဖွဲ့အစည်းများကဲ့သို့ရင်ချမ်းတည်ငြိမ်၍ဖွံ့ဖြိုးတိုးတက်ခဲ့သည့်ဒေသတစ်ခုအဖြစ်နှစ်ပေါင်း20ကျော်ကြာခေတ်ပြိုင်ရပ်တည်နိုင်ခဲ့ပါသည်။သို့တော်လည်း2009ခုနှစ်ဩဂတ်လ10ရက်နေ့တွင်လက်ရှိစစ်ကောင်စီတစ်ဖြစ်လဲမြမတပ်မတော်မှနေချဆောင်တပ်အတွင်ကူးပြောင်းရန်ဖိအားပေးခဲ့ပြီးကိုလက်မခံခဲ့တော့ကြောင့် ED ကိုအကြောင်းပြပြီး၎င်းတို့၏ရမယ်ရှာတိုက်ခိုက်ခြင်းကိုခံခဲ့ရသည်။ကိုကအထုဒေတာတိအဖွဲ့အစည်းအနေဖြင့်မိမိလူမျိုးအချင်းချင်းမတက်ခိုက်လို့တိအပြင်ဒီသူကိုညံ့ညာတော့ကြောင့်၎င်းဒေတာအားခိတ္တဆုံးခွာခဲ့ဒီမှာယခုဆိုရင်16နှစ်နေပါရှိခဲ့ပြီးဖြစ်ပါသည်။ရှမ်းပြည်နယ်မြောက်ပိုင်းကိုကအထုဒေတာတိအဖွဲ့အစည်းသည်ငင်းချမ်းရေးအမျိုးသားတန်းတူရေးကိုပိုင်ပြဋ္ဌာန်းဆုံးဖြတ်ပိုင်ခွင့်ရရှိရေးအဖိနှိမ်ခံတိုင်းရင်းသားလူမျိုးများအလုံးစစ်အာဏာရှင်စနစ်လက်အောက်မှလွတ်မြောက်ရေးစီမံတော်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးစသည့်နိုင်ငံရေးရေမှန်ချက်တို့ကိုတဆိုင်မမတ်ဆွဲကင်ပြီးအမျိုးသားလူမျိုးရေးအတွက်တိုက်ပွဲဝင်နေသော FPNCC ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီအဖွဲ့ဝင်ဖြစ်သည့်လက်ရှိအချိန်တွင် MNDJP ဥက္ကဋ္ဌအဖြစ်ဦးဖုံးသားရွှေမှဦးဆောင်ပြီး၎င်းတို့ခိတ္တဆုံးခွာခဲ့သောမူလဘူတာကိုကန့်နေမီကို MNDJP MNDAA လက်ထက်သို့အလုံးစုံပြန်လည်ရရှိရေးကိုကအဖွဲ့အစည်းဤစီရေးနိုင်ငံရေးမြန်မာချက်များကိုအကောင့်ထဲဖော်ဆောင်နိုင်ရေးတို့အတွက်ဘဝတူညီနောင်မဟာမိတ်များနှင့်လက်တွဲ၍၎င်းတွင်ဦးတော်လန်ရေးထဲမှပေါက်ဖွားလာသောစစ်အာဏာရှင်စနစ်အားတိုက်ထုတ်နေကြသည့်တော်လန်ရေးအဖွဲ့အစည်းများနှင့်၎င်းဘုံရီမန်းချက်တူညီပြီးစူပောင်းလုံဆောင်ရွက်ရသောအဖွဲ့အစည်းများပြည်သူယုံကြည်မှုထောက်ခံမှုရရှိထားသောအဖွဲ့အစည်းများနှင့်၎င်းဟန်ချက်ညီတိုက်ပွဲဝင်ရရှိသောအဖွဲ့အစည်းဖြစ်သည့်မိမိတို့ညီနောင်မဟာမိတ်နှစ်ဖွဲ့အနေဖြင့်လည်းစီရေးနိုင်ငံရေးမဟာမိတ်ဖြစ်သည့်အလျောက်ကိုကန့်ဒေတာ MNDJP MNDAA လက်ထက်တို့အလုံးစုံပြန်လည်ရရှိလုပ်ငန်းများအပြင်ပုံစီရေးနိုင်ငံရေးရေမှန်းချက်များကိုအကောင့်ထဲဖော်ဆောင်နေသည့်နေရာများတွင်ညီနောင်မဟာမိတ်စစ်တပ်အပြည့်ဖြင့်ဆက်လက်ရပ်တည်တိုက်ပွဲဝင်သွားမည်ဖြစ်ပြီးမြန်မာနိုင်ငံအမှန်တရားနှင့်တရားမျှတသောအမျိုးသားပါတီမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA MNDGB စီရေးနိုင်ငံရေးရေမှန်းချက်များကိုကန့်လူမျိုးများမျော်လင့်နေသောမြန်မာချက်များအများဆုံးကောင်းထဲဖော်နိုင်ပါစေကြောင်းစုမုံကောင်းတောင်းရင်ယနေ့2023ခုနှစ်မတ်လ17ရက်နေ့တွင်ကြာရောက်သည့်34နှစ်မြောက် MNDAA တပ်မတော်နေသူဤကွန်ပျူတာဝတ်လွာပါလိုက်သည်ဟုပါရှိပါသည်ဒုတိယပုတ်အနေနဲ့ရေစင်းခတ်ရင်ပျောက်ဆုံးသွားတဲ့အမျိုးသားတူ9ရက်ကြာမှအလောင်းပြန်လည်တွေ့ရှိခဲ့ပါသည်တောင်ပြည်နယ်အတ္တမဟာနေစေတ္တဒီဘောမျိုးနယ်မုတ်တေတရာချောင်းအတွင်မလ9ရက်နေ့ကရေစင်းခတ်ရင်ယနေ့ပျောက်ဆုံးသွားတဲ့အမျိုးသားတဦးဤရောလောင်းကို9ရက်ကြာမှပြန်လည်တွေ့ရှိခဲ့ပါတယ်။ယနေ့ပျောက်ဆုံးနေသူကိုမလ9ရက်နေ့မနက်10နာရီခန့်အချိန်မှာချောင်းအတွင်ရေစင်းချိုးသူတွေကမုတ်တေကျေးရွာနီးမှာ၎င်းဤရောလောင်းကိုတွေ့ရှိခဲ့ပါတယ်။အလားတူမလ6ရက်နေ့မှာလည်းဒုထဝတိတရာပေါ်မှခုံချပြီးယနေ့ပျောက်ဆုံးနေသူကိုလည်းမလ10ရက်နေ့ကကျင်တီကျေးရွာဒုထဝတိမြစ်အောက်ပိုင်းမှာ၎င်းဤရောလောင်းကိုပြန်လည်တွေ့ရှိခဲ့ပါတယ်။နောက်ဆုံးပုတ်အနေနဲ့လာရှိုးမန်ဆန်လမ်းမပေါ်ရှိမန်ဟုံကျေးရွာမှာနေအိမ်နှလုံးမိလောင်မှုဖြစ်ပွားခဲ့ပါတယ်။တောင်ပြည်နယ်တပ်မဟာလေးစစ်ဒေသနတ်မတူမြို့နယ်ပန်းချင်းအုပ်စုမန်ဟုံကျေးရွာမှာမတ်လ12ရက်နေ့နက်ပိုင်းအချိန်မှာနေအိမ်နှလုံးမိလောင်မှုဖြစ်ပွားခဲ့ပါတယ်။လာရှိုးမန်ဆန်လမ်းမပေါ်မှာမ
မလ12ရက်နေ့နနက်8နာရီခွဲအချိန်မှာသမင်းချက်ပြီးမိငိမ့်တတ်ဖို့မိကြံခဲ့ပြီးပြောင်ပူချန်တို့အလုတ်သွားရာကနေထိုမိစမတဆင့်မိစတင်လောင်ကျွမ်းခဲ့ပြီးဝေးအိမ်ကိုပါမိကုဆက်ပြီးလောင်ကျွမ်းခဲ့ရပါတယ်မိလောင်မှုဖြစ်ပေါ်တဲ့နေအိမ်ကတော့ UI ငင်းနေအိမ်နဲ့ UIA တို့နေအိမ်ဖြစ်ပြီး PSLF TNLA တိုက်နယ်အမှတ်3အဖွဲ့နဲ့ဒေတာခံပီတူလူထုများက45မိနစ်ကြာမှထိုမိကိုဝိုင်းဝန်းညင်တိုက်ပေးနိုင်ခဲ့ပါတယ်။ယခုနေရတီရရှိလာပြီးဖြစ်တော့ကြောင့်မြို့နယ်အချို့တွေမှာလည်းမိလောင်မှုတွေမကြာခဏဖြစ်ပေါ်လျက်ရှိနေပါတယ်။